အားလုံးပဲမင်္ဂလာပါအလီယာဖြစ်ပါတယ်အလီယာဧပြီလတုန်းကမြမလေးစီအလေးတော့ဖြစ်ခဲ့ပါတယ်သူကအလီယာကိုဟင်းတွေအများကြီးချက်ကျွေးတယ်ပေါ့နော်အဲ့ဒီဟင်းတွေကဝတ်တာဘီယာကျော်လုံးနေလေးကိုအရင်ဘက်ကမျှဝေပေးထားပါတယ်ဒီအဘက်မှာတော့ကိုလာချက်သားကျော်နေလေးကိုမျှဝေပေးချင်ပါတယ်ပထမဆုံးချက်သားကိုချက်သားမုံနဲ့နေပါမယ်ကြော်မဲ့စီကိုပါယုံလောက်ပဲပေါ့နော်ထည့်ပြီးတော့စီပူလာပြီးဆိုတာနဲ့ချက်သွန်ဖြူချက်သွန်ညီကိုအယောင်ပြောင်းနဲ့ထိကြော်ပါမယ်ချက်သွန်နေအယောင်ပြောင်းပြီးဆိုရင်တော့ချက်သားထည့်ပြီးတော့ချက်သားအယောင်ပြောင်းနဲ့ထိထပ်ပြီးကြော်ပါမယ်ဒီမှာတော့ချက်သားအယောင်ပြောင်းနေဆိုရင်ရပြီပေါ့နော်အရင်ချက်စရာမလိုပါဘူးအယောင်ပြောင်းပြီဆိုရင်တော့ကိုလာထည့်ပါမယ်ဒါလေးကတော့ကိုလာနဲ့ပြုတ်လိုက်တယ်လို့ဖြစ်သွားတာပေါ့နော်ကိုအချိုကြရင်ကြိုက်တယ်လို့ထည့်လို့ရတယ်ပေါ့နော်အလျာကတော့900မီလီတဘူးသုံးထားပါတယ်ပြီးရင်တော့ကိုလာအရေးခန်းနဲ့ထိထားတာပါမယ်အရေးဒီခန်းသွားပြီဆိုရင်တော့အရသာရှိရဲ့ကိုလာချက်သားချူချူလေးကိုရရှိပြီဖြစ်ပါတယ်ကြည့်ရှုပေးရတဲ့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုတွေမှာတွေ့ကြမယ်နော်God bless you all